မင်္ဂလာပါရှင်မင်္ဂလာပါမွန်ပြည်နယ်အတွင်းမွန်ပြည်သက်ပါတီရဲ့ငင်းချင်းရဲ့အကောင့်ထဲပေါ်ဆောင်နေမှုတွေမှာကျေလည်မှုမရရှိသေးတာတွေရှိနေသေးတယ်လို့ဒုဥက္ကဋ္ဌနိုင်ဟန်သားကပြောဆိုပါတယ်ကရင်ပြည်နယ်မှာဇူလိုင်လအတွင်းမိုးကြီးရေကြီးမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ဒေသခံပြည်သူအယောက်20သေဆုံးခဲ့တယ်လို့အစိုးရဌာနကပြောပါတယ်မွန်ပြည်နယ်ရင်းမြောက်ပိုင်းမှာလက်စတအခကိုဂုံလေးရအစုပြုထားတဲ့အတိုင်းမွန်ပြည်နယ်အစိုးရကသတ်မှတ်ပေးလိုက်ပါတယ်မွန်ပြည်နယ်ရင်းမြောက်ပိုင်းမှာလက်စတအခကိုဂုံလေးရအစုပြုထားတဲ့အတိုင်းတယူနစ်မှာ425ချက်နှုန်းထားနဲ့မွန်ပြည်နယ်အစိုးရကသတ်မှတ်ပေးလိုက်ပါတယ်ရင်းမြောက်ပိုင်းဒေသမှာလက်စစ်တပ်အားဖြန့်ဖြူးရောင်းချလက်ရှိတဲ့ SMD ကုမ္ပဏီကအစုပြုထားတဲ့အတိုင်းမိသားခနှုံထားကိုတယူနစ်မှာ425ချက်နှုံနဲ့မူဘီနဲ့အစိုးရတက်မှတ်ပေးထားကြောင်းအစိုးရညွှန်ကြားစာမှာတွေ့ရပါတယ်။ဩဂုတ်လ20ရက်နေ့စွဲနဲ့ SMD ကုမ္ပဏီဥက္ကဋ္ဌစီကိုပေးပို့ထားတဲ့အချက်12ချက်ပါညွှန်ကြားစာအရမိသားထိန်းသိမ်းခကောက်ခံတာမပြုဖို့လက်မီတစ်နေ့9နာရီထုံပေးဖို့လမ်းမီချတဲ့ငွေကိုတက်ဆိုင်ရာရည်ကြည်အုပ်ချုပ်ရေးမှူးကကောက်ခံပေးဖို့ဖြစ်ပါတယ် SMD ကုမ္ပဏီကတအားဖြန့်ဖြူးရောင်းချနိုင်ဖို့အတွက်ဘူးတွဲအစိုးပြုချက်6ချက်ကိုလျှက်စစ်စွန့်အင်နဲ့စက်မှုဝန်ကြီးဥဝနာကျော်တင်ပြခဲ့တဲ့အပေါ်ဩဂုတ်လ10ရက်နေ့မှာကျင်းပတဲ့မွန်ဘီနယ်အစိုးရအဖွဲ့အစည်းအဝေးအရတဘောတူကြောင့်အထက်ပါညွှန်ကြားစာမှာဖော်ပြထားပါတယ်ရှမ်းပြည်နယ်မှာတော့စက်တင်ဘာလ3ရက်နဲ့4ရက်နေ့တောင်ကြီးမြို့မှာကျင်းပဖို့စီစဉ်ထားတဲ့ရှမ်းပြည်ညွတ်ရဲကော်မတီ CSSU ရဲ့အစည်းအဝေးကိုကျင်းပခွင့်မပေးဘူးလို့ NLD အစိုးရရဲ့အမျိုးသားပြည်လည်တင်မြင့်ရေးနဲ့ငင်းချဲရေးဗဟိုဌာန NRPC က CSSU ရဲ့ဥက္ကဋ္ဌဖြစ်သူစိုင်းအိုင်ပေါင်းကိုဖုံးဆက်အကြောင်းကြားလာတာကြောင့်အစည်းအဝေးကျင်းပနိုင်မှာမဟုတ်ဘူးလို့ပြောပါတယ်တောင်ကြီးမှာရှမ်းပြည်ညွန့်ညွတ်ရေးကော်မတီ CSSU ရဲ့အစည်းအဝေးကျင်းပဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့ပေါ်ချုပ်မူချင်းမင်းအောင်လှိုင်ကိုစာရေးအကြောင်းကြားခဲ့တယ်။ဩဂုတ်လ29ရက်နေ့မှာ NRPC ကအစည်းအဝေးလုပ်ဖို့ခွင့်မပြုဘူးဆိုတာဖုံးဆက်အကြောင်းကြားလာတယ်လို့စိုင်းအိုင်ပေါင်းကရှမ်းတန်းတော်အဆင့်တည်င်းဌာနကိုပြောပါတယ်။ရှမ်းပြည်ညွန့်ညွတ်ရေးကော်မတီ CSSU ကို2013ခုနှစ်မှာထူထောင်ခဲ့ပါတယ်။NLD အစိုးရလက်ထက်မှာ CSSU ရဲ့အစည်းအဝေးကိုတားမြစ်တာ3ချိန်ထက်မနည်းရှိပြီလို့ပြောပါတယ်။ကရင်ပြည်နယ်ထဲမှာဇွန်လ22ရက်နေ့ကစပြီးမိုးကြီးရေကြီးမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်စုစုပေါင်း B2B သားအယောက်20တည်ဆုံးခဲ့တယ်လို့အစိုးရဌာနကပြောပါတယ်။ဖမ်းမြို့နယ်မှာ14ရောက်၊လိုင်းပွဲမြို့နယ်မှာ6ရောက်အားလုံးပေါင်းအယောက်20ရေကြီးမှုကြောင့်တည်ဆုံးခဲ့တယ်လို့ကရင်ပြည်နယ် BNDS ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနဦးစီးမှုဦးလင်းထွတ်ကဩဂုတ်လ33ရက်နေ့ကကရင်သတင်းစင်ကိုပြောပါတယ်။တည်ဆုံးရတဲ့အကြောင်းရင်းတွေကတော့ရေကြီးပြီးလမ်းဖြတ်ကူတာ၊လေနဲ့တခြားသရွာသွားရင်းဖြစ်တာ၊ရုတ်တရက်ရေကြီးတာတွေကြောင့်ဖြစ်ပြီးတည်ဆုံးသူစီးရင်အကုန်တောင်းထားသလိုအဓိကကျွတ်တန်းကာကွယ်မှု၊ဆောင်ရန်ရှောင်ရန်အသိပညာပေးဖို့ကြေးရွာတွေအထူးရောက်အောင်စူးစမ်းလှုပ်ဆောင်နေပါတယ်လို့ဦးစီးမှုဦးလင်းထွတ်ကဖြည့်ဆွက်ပြောဆိုခဲ့ပါတယ်။တိုင်းရင်းသားသတင်းမီဒီယာဖွဲ့စည်းဆယ်ဖွဲ့ကျော်နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာသတင်း BNI ဖွဲ့အနေနဲ့တိုင်းရင်းသားမီဒီယာဖွံ့ဖြိုးရေးအတွက်အဖွဲ့ဝင်သတ်မှတ်ချက်တွေကိုပြင်ဆင်လိုက်ပြီးဒေတာအခြေပြုမီဒီယာဖွဲ့စည်းတွေကိုပါတိုးချက်ဖွဲ့စည်းသွားဖို့လမ်းဖွင့်ပေးလိုက်ပါတယ်ကျမတို့ရဲ့မူဝါဒအားဖြင့်ဆိုလို့ရှိရင်လည်းပြန်ပြီးတော့ update လုပ်တဲ့ရှိတဲ့အခါကျတော့ဒါကတိုင်းရင်းသားမီဒီယာတွေအပြင်ပေါ့နော်။ဒေသန္တရမီဒီယာတွေပေါ့။ဒီရဲ့သူရဲ့ regional media ပေါ့နော်။အဲ့ဒီ media တွေကိုလည်းကျမတို့ပတ်ဝန်းကျင်နဲ့ဘူးအောင်ပေါင်းဝင်မယ်ဆိုလို့ရှိရင်ကျမတို့ကြိုးစားပါတယ်ပေါ့နော်။အဲ့ဒီဘာလို့လဲဆိုတော့ကျမတို့ရဲ့ဒီတိုင်းနိုင်ငံလုံးရဲ့ဟိုကသတင်းအခြေအနေတွေနော်။သတင်းချက်လက်တွေပါကြတော့တိုင်းရင်းသားမီဒီယာတွေဒီပြောမဟုတ်ဘူးလေ။တိုင်းရင်းသားဒေသတွေမှာအခြေစိုက်တဲ့ပြည်နယ်နဲ့တိုင်းဒေသတွေမှာအခြေစိုက်တဲ့မီဒီယာတွေကလည်းသူတို့ရဲ့သတင်းခပါရီအများကြီးလုံနိုင်အောင်ရှိရဲ့အခါကျတော့ဒီလိုမျိုးပို့ပြီးတော့ဒေသန္တရမီဒီယာတွေရောတိုင်းရင်းသားမီဒီယာတွေရောလူထုပေါင်းပဲကိုရဲ့လည်းကျွန်တော်လှုပ်ဆောင်သွားနိုင်မယ်ဆိုပို့ပြီးအားကောင်းမယ်လို့ကျွန်တော်တို့ယုံကြည်လို့ကျွန်တော်တို့လမ်းဖွင့်ပြီးဩဂုတ်လ28ရက်နေ့ကစပြီး3ရက်ကြာကျင်းပခဲ့တဲ့26ကြိမ်မြောက် BNI အဖွဲ့ဝင်အယ်ဒီတာတွေရဲ့မျက်နှာစုံညီအစည်းအဝေးမှာမြန်မာနိုင်ငံမှာတိုင်းရင်းသားမီဒီယာမူဝါဒပေါ်ပေါက်ရေးတိုင်းရင်းသားတင်ဒင်းတန်းကြောင်းတစ်ခုပေါ်ပေါက်ရေးနဲ့နှင်းစင်ကျင်းပနေတဲ့တိုင်းရင်းမီဒီယာညီလာခံကိုအနှစ်သာရရှိရှိကျင်းပနေရေးကိစ္စတွေကိုအကြီးအကဲထားဆွေးနွေးဆုံးဖြတ်ခဲ့ကြပါတယ်
နိုင်ငံတကာမြန်မာတည်င်း BNI ဖွဲ့ဝင်တွေကလည်းတိုင်းရင်းသားဒေတာအသီးသီးမှာငင်းချင်းရေးဆိုင်ရာတည်င်းတွေကိုပုံမစောင့်ကြည့်ရေးသားသွားဖို့နဲ့တိုင်းရင်းသားအခြေပြုရုပ်တံစီစဉ်တွေကိုလည်းရိုက်ကူးထုတ်လုပ်မှုတွေတိုးချဲ့လှုပ်ဆောင်သွားဖို့ဆုံးဖြတ်ခဲ့ကြပါတယ်။အနာဂတ်ဖေဒရယ်ပြည်ထောင်စုတည်ထောင်နိုင်ဖို့ငင်းချင်းရေးဆွေးနွေးမှုမူပေါင်းကိုပြင်ဆင်ဖို့လိုအပ်နေတယ်လို့ကရင်ငင်းချင်းရဲ့အထောက်အကူပြုကွန်ရက် KPSN အဖွဲ့ကရှိစရံမဖြစ်နိုင်တော့တဲ့မြမငင်းချမ်းရေးဆွေးနွေးမှုခရီးအစဉ်ခံစာကိုထုတ်ပြန်ပြောဆိုလိုက်ပါတယ်။လက်ရှိငင်းချမ်းရေးလုပ်ငန်းစဉ်ကိုမပြင်ဆင်ဘဲရှေ့ဆက်သွားမယ်ဆိုရင်ခိုင်မာတဲ့ငင်းချမ်းရေးတည်ဆောက်နိုင်ဖို့ကြီးမားတဲ့အခက်အခဲတွေဖြစ်လာမယ်လို့ထိုင်းမြန်မာနယ်စပ်မဲဆောင်းမြို့မှာ KPSN အဖွဲ့ကပြောဆိုပါတယ်။ကျွန်တော်တို့ဆွေးနွေးပွဲလုပ်ခဲ့တယ်ဆွေးနွေးပွဲလုပ်မှာပုံပုံတို့မှာအကန့်အသတ်ဖြစ်လာတယ်ပေါ့နော် NCA ပြီးနောက်ပိုင်းမှာအထူးဖြစ်ကျွန်တော်ရရှိတဲ့38ချက်ကိုပြောမယ်ဆိုတိုင်းသားတွေလက်ခံနိုင်တဲ့အချက်တွေပါတာအရင်နေတယ်ပေါ့နော်2008အောက်မှာသွားတဲ့ဟာတွေများတယ်နောက်တစ်ခါနောက်တစ်ချိန်မှာထပ်လုပ်တယ်ရရှိလာတဲ့အချက်တွေကလည်းတိုင်းသားတွေကဘယ်လိုပြောမလဲသိစိတ်ဝင်စားတဲ့အချက်တွေလည်းမဟုတ်ဘူးဘာသာသိဥတည်တဲ့ဟာတွေလည်းမဟုတ်နေဘူးနောက်တစ်ချက်ကတော့တိုင်းသားတွေအနေနဲ့ကျွန်တော်တို့တခင်စစ်မှန်တဲ့ phase process ကိုသားနိုင်ဖို့ရတယ်လည်းသူတို့သူရဲ့အမျိုးသားတွေသူရဲ့တိုင်းသူပြည်သားတွေနဲ့ပြည်သူလူထုတွေတွေ့ဖို့ကြိုးစားတဲ့အခါမှာလည်းဟိုအစိုးရအနေနဲ့တက်မတော်တွေနဲ့ပြည်ပင်တားဆီးတာတွေကိုအများကြီးလုပ်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီတိုင်းသားဒေသတွေမှာအထူးသဖြင့်လမ်းလမ်းကိုင်မဏိပခချုပ်ငြိမ်းပြီးတော့ကျွန်တော်တို့ဒီ MCA လက်မှတ်ထိုးထားပြီးတဲ့တိုင်းသားနယ်တွေမှာလည်းကျွန်တော်တို့တက်မတော်တွေနဲ့ဒီတိုင်းသားလက်နက်ကိုင်တွေကြားပြန်လည်ပြီးတော့မဏိပခလက်နက်ကိုင်တိုက်ပွဲတွေပြန်ဖြစ်ပေါ်လာတဲ့အခါနဲ့ဒါကျွန်တော်တို့ငင်းချမ်းရေးကိုအဆုံးသတ်စီလာနိုင်တဲ့အကြောင်းအရာတွေပြောရတယ်ဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ခန်းစာမှာလက်ရှိငင်းချမ်းရေးဆွေးနွေးပွဲမှာအကောင့်တွေဖော်နေတဲ့နိုင်ငံရေးမူပေါင်းနဲ့တွဲဆွန်ဆွေးနွေးမှုမူပေါင်းတွေရဲ့အာသာချက်အားနှက်ချက်တွေကိုအတိအကျထားထောက်ပြရေးသားထားပြီး2008ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်ဖျက်တမ်းနိုင်တဲ့နိုင်ငံရေးမူပေါင်းတစ်ခုကိုမဖြစ်မနေရေးဆွဲဖို့လိုအပ်နေတယ်လို့လည်းပြောဆိုပါတယ်မဆက်တဲ့ရာစုဘင်လုံးကြီးလာခါမှာတဘောတူညီခဲ့တဲ့မြေယာဆိုင်ရာအခြေခံမှုတွေဟာလေကရင်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကတစဉ်ရရှိခဲ့တဲ့အဓိကအခြေခံမှုတွေနဲ့ဆန့်ကျင်ကွဲလွဲနေတယ်လို့လည်းပြောဆိုပါရယ်။ဒါကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အကန့်တနဲ့ကင်းလွတ်တဲ့နိုင်ငံရေးဆွေးနွေးမှုနဲ့ဆွေးနွေးအဖြေရှာမှုတွေပါတဲ့မူပေါင်းတစ်တခုကိုရေးဆွဲဖော်ထုတ်ဖို့အပါအဝင်အချက်၉ချက်ကိုအကြံပြုတိုက်တွန်းထားပါရယ်။မွန်ပြည်နယ်အတွင်းမွန်ပြည်သက်ပါတီရဲ့ငင်းချက်ရဲ့ကောင်းထဲဖော်ဆောင်နေမှုတွေမှာကြေလည်မှုမရရှိသေးတာတွေရှိနေသေးတယ်လို့ဒုဥက္ကဋ္ဌနိုင်ဟန်တာကပြောပါတယ်မွန်ပြည်သက်ပါတီ NMSP အဖွဲ့ဟာ NCA သဘောတူစာချုပ်လက်မှတ်ရေးထိုးပြီးတဲ့နောက်အကောင့်ထဲဖော်မှုတွေစတင်နေရမှာငင်းချက်ရေးရှေ့ဆက်နိုင်ဖို့လက်ရှိဘာတွေကိုအဓိကထားအကောင့်ထဲဖော်နေပါသလဲဒုဥက္ကဋ္ဌနိုင်ဟန်တာကတတင်းနဲ့မီဒီယာကွန်ရက်ကိုအခုလိုပြောဆိုပါတယ်ဒီ27ပင်လုံးเนาะပြည်တော်စုငင်းရဲ့ညီလာခံဘယ်လိုနည်းနဲ့ဆက်သွားနိုင်မလဲအဓိကပြဿနာတော့နိုင်ငံရေးပြဿနာနိုင်ငံရေးနဲ့ဆက်ဆက်ပြီးတော့မှလုံခြုံရေးပြဿနာအဲ့ဒါဒီနှစ်ခုကအရေးကြီးဆုံးပဲအဲ့ဒီနှစ်ခုကဆွေးနွေးခွင့်မရှိဘူးဆိုရင်ဒီပြဿနာကတော့ဘယ်လိုမှမပြီးနိုင်ဘူးလို့ကျွန်တော်မြင်တယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုနည်းနဲ့ဒါဆွေးနွေးခွင့်တွေကိုကျွန်တော်ဖော်ထုတ်နိုင်မလဲဆိုတဲ့ဟာကိုလည်းကျွန်တော်နီးလန်းရှာနေပါတယ်တဆက်တည်းမှာပဲငင်းချင်းရင်းနဲ့ပတ်သက်ပြီးမွန်ပြည်နယ်ထဲမှာဘလူလုပ်ငန်းတွေကိုအဓိကထားအကောင့်ထဲဖော်နေပါသလဲလို့မေးမြန်းကြည့်ရမှာတော့အခုလိုဆက်ပြောပါရစေ။ဒေသဖွံ့ဖြိုးရေးတွေပါတရားတော့ဘာမှမလုပ်နိုင်သေးဘူးနော်။ဒါကတော့တစ်ဖက်ကတော့ကြိုးပမ်းနေပါတယ်။တစ်ဖက်ကနီးလန့်ရှာနေပါတယ်။ဒါပေမဲ့တစ်ဖက်ကဒီကိစ္စမှာကျွန်တော်တို့နီးစပ်တဲ့ဟိုစားပြည်သူတွေနဲ့ပေါ့နော်။အခြေအနေကိုကျွန်တော်တို့တွေးဆုံတယ်ညှိနှိုင်းတယ်သူတို့ကိုတင်ပြတယ်သူတို့ရဲ့သဘောထားတွေကိုကျွန်တော်ရယူတယ်အဲ့တော့ကျွန်တော်တို့ရဲ့လှုပ်ရှားမှုပါလူထုကိုကိုစားပြုတယ်လူထုကိုပြန်ရှင်းပြရမယ်လူထုရဲ့သဘောထားကိုရယူရမယ်အဲ့ဒီကိစ္စကိုလည်းကျွန်တော်တို့ကတော့လက်ရှိမှာကြိုးပမ်းနေပါတယ်ဝန်ပြည်သက်ပါတီအနေနဲ့ငင်းချင်းရဲ့အကောင့်ထဲဖော်ရမှာရှေ့မတူးနိုင်တဲ့ခက်ခဲမှုတွေနဲ့လည်းရင်ဆိုင်ကြုံတွေ့နေရတယ်လို့ဆိုပါတယ်နိုင်ငံရေးရဆွေးနွေးနိုင်ဖို့ဆိုတဲ့နေရာမှာကြည့်ရတာတော့တက်မလို့ဘက်ကဗျာနော်ဟိုလမ်းတွေကဒါဆွေးနွေးခွင့်တွေအများကြီးပိတ်ထားတယ်။နောက်ကျွန်တော်တို့အတွက်ပြောမယ်ဆိုရင်ကျွန်တော်တို့ဒီ NCA မထိုးခင်ကကျွန်တော်တို့ဟိုစခန်းနေရာနှစ်ခုကိုလာပြီးတော့တိုက်နာတယ်ဒါကိုလည်းကျွန်တော်တောင်းဆိုတယ်ကုသမရသေးဗျာ။နောက် GMC မှာ GMC မှာပြည်တော်စုအဆင့်မှာတော့ကျွန်တော်ပါဝင်ခွင့်ရတယ်ဒါပေမဲ့ပြည်နယ်စစ်မှာကျွန်တော်တို့ကိုမွန်ပြည်နယ်ထဲမှာတနေရာပဲကျွန်တော်တို့ပါဝင်ခွင့်ပေးတယ်ဗျကျွန်တော်တို့တတ်လှုပ်ရှားမှုကမွန်ပြည်နယ်တစ်ခုတည်းမဟုတ်ဘူးဗျကရင်ပြည်နယ်မှာရှိတယ်တနင်္သာရီတိုင်းထဲမှာရှိတယ်
အဲ့တော့ကျွန်တော်တို့ကမွန်ပြည်နယ်တစ်ခုထဲမှာပဲဒီပါဝင်ခွင့်ပေးရင်ကဲကရင်ပြည်နယ်မှာကျွန်တော်တတ်တယ်အများကြီးလှုပ်ရှားနေတယ်တနင်္သာရီတိုင်းမှာအများကြီးလှုပ်ရှားနေတယ်အဲ့ဒီမှာပြဿနာဖြစ်ရင်ကျွန်တော်အဲ့ဒီ GMC မှာเนาะပါဝင်ခွင့်မရရင်ကျွန်တော်ဘယ်လိုဖြေရှင်းမလဲအဲ့ဒါတွေကမကြည့်လဲဘူးဗျာလက်ရှိသွားနေတဲ့ငင်းချင်းကြီးလုပ်ငန်းစဉ်အတွင်းဆက်အကောင့်ထဲဖော်မယ်ဆိုရင်တိုင်းသာလက်နက်ကင်ဒေါ်လာရင်းအဖွဲ့ရီနဲ့အစိုးရကြားငင်းချင်းကြီးပြည်လည်လာနိုင်ဖို့လမ်းမမြင်ဘူးလို့လည်းပြောပါတယ်။အေးကျွန်တော်တို့ကတော့စိတ်ရှိရှိနဲ့ပေါ့ဗျာနော်ဒါကတော့ညှိနှိုင်းကြိုးပမ်းနေတော့မှပဲလေဒါကတော့ဟိုတစ်ဖက်ကလည်းဟိုနောက်ဆုံးကြရင်ပေါ့ဗျာကျွန်တော်မြင်တာလေသူတို့လည်းကျွန်တော်တို့စည်တနာကျွန်တော်ရဲ့သဘောထားကိုလက်ခံလာရင်ဒါတော့ကြောင်းလဲလို့ဟိုဟိုအချိန်နေရတိုးတက်လာလိမ့်မယ်လို့တော့ကျွန်တော်ညွှန်လင်းတယ်တကယ်လို့အဲ့ဒါတွေကိုဘာမှဟုံစားပေါ့သဘောထားချင်းချင်းနဲ့နော်တစ်ဖက်ကပိတ်ဆို့ထားမယ်ဆိုရင်ကျွန်တော်တို့နိုင်ငံကဒီဖြစ်ရှိနေတဲ့ပြည်တွင်းစစ်ကဘလို့မှမပြေနိုင်လာနိုင်ဘူးဗျမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီဒုဥက္ကဋ္ဌနိုင်ဟန်တာကအခုလိုသုံးသပ်ပြောဆိုသွားပါတယ်ရှင်ပြောချင်တာကတော့အဓိကနော်တကယ်ငြိမ်းချမ်းရေးကိုတိဆောက်ခြင်းရင်လက်ရှိတိုင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးကနော်ဒီငြိမ်းချမ်းရေးဆွေးနွေးပွဲမှာပါဝင်နိုင်ဖို့ကိုလမ်းဖွင့်ပေးဖို့တော့လိုတယ်အခုကတော့ NCA ထိုးမှ NCA အပေါ်မှာသူတို့မကြည်လဲတဲ့အင်အားစုတွေအများကြီးရှိနေတယ်နော်တဘောထားကြီးကြီးနဲ့နော်ကဲအားလုံးပါဝင်ရေးနော်နောက်ပြီးတော့မှဒီနိုင်ငံရေးဆွေးနွေးရေးမူပေါင်းကိုအားလုံးပါဝင်ညှိနှိုင်းပြီးတော့အခိုင်အမာချအဲ့ဒီမှာတစ်ဆင့်ချင်းအဲဒီဟိုအခိုင်အမာချအားလုံးလက်ခံတဲ့ဟိုဆွေးနွေးရေးမူပေါင်းပေါ့နော် framework ကိုချပြီးတော့မှအဲ့ဒီ framework တိုင်းတစ်ဆင့်ကြီးကြီးလဲလဲနဲ့သွားရတော့ဖြစ်တယ်နောက်ပြီးတော့မှကျွန်တော်နိုင်ငံရေးပြဿနာကိုဘယ်လိုဖြေရှင်းမလဲတစ်ဆင့်ချင်းမူပေါင်းကိုပေါ့နော်နိုင်ငံရေးဆွေးနွေးရေးမူပေါင်းကိုကျွန်တော်ညှိနှိုင်းအခိုင်အမာချအဲ့ဒီဘောမှဟိုလောက်သွားရင်ဒါကတော့ပြည်လည်နိုင်မဲ့အနေထားရှိမယ်လို့ကျွန်တော်မြင်တယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရနာခွင့်ပြုပါရှင်